奥涅路。ရဘတိပညာရှင်လို့လူသိများကြတဲ့အာကာကျော်ဟာ Lucky and Me ဆိုတဲ့တကူရောပကြီးပြပွဲကို38လမ်းက Reward Gallery မှာဇွန်လ9ရက်နေ့ကစတင်ပြီးပြသနေပါတယ်။ဒီပြပွဲကိုဇွန်18ရက်နေ့ဒီပြသသွားမှာဖြစ်ပြီး Lucky Fish တွေကိုရေးဆွဲထားတဲ့ပကြီးကား18ကားကိုလေ့လာကြည့်ရှုဝယ်ယူနိုင်မှာဖြစ်ပါတယ်။တကူရောပကြီးပြပွဲပြုလုပ်နိုင်မှုရည်ရွယ်ချက်နဲ့ကြီးပြင်းလာတဲ့အာကာကျော်ဟာသူ့ရဲ့အနုပညာလက်ရာတွေကိုခင်းကျင်းပြသနိုင်ခဲ့ပါပြီ။စိတ်ပျော်ရွှင်စေမှုကိုရည်ရွယ်ပြီး Lucky Fish တွေကိုရေးဆွဲဖြစ်ရာကတကူရောချိုးဝဲဖြစ်ပေါ်လာတဲ့အကြောင်းအာကာကျော်ကပြောပြပါရယ်။ Graffiti လို့ပဲလူတွေကျွန်တော်ဟိုအစားတော့သိတာပေါ့နော်။ဘလိုလဲဆိုတော့ဟို Graffiti ပဲဆွဲဟိုပုံကြည်ပဲပါပြီ။ဒီမှာကျွန်တော်တို့စီမှာကျွန်တော်ခေါ်ဟိုအမီနာမရဲ့အောက်မှာသွားကြတာပေါ့နော်။တိုက်တယ်မဟုတ်ဘဲနဲ့ကျွန်တော်တို့အနုပညာဖန်ပြရဆိုတော့ဟိုလမ်းပေါ်မှာညင်တော့ကျွန်တော် Graffiti ကိုဟိုပေါ်တော့ render ဆွဲနေအောင်ကျွန်တော်အိမ်မှာရပ်ပေါင်းများတော့ကျွန်တော်ပကြီးငငယ်လေးရေးဆွဲပေးရတယ်အဲ့ဒါတွေကအခုဆိုတော့ငငယ်လေးကပုံဆွဲနေတဲ့ဟာတစ်ခုကျွန်တော်ဒီပြပွဲပြရတဲ့ပုံပါပဲဟိုဒါကတော့အဲ့ဒီကွဲဟာကတော့နာမည်တစ်ခုနေနဲ့ကွဲတာပါတကယ်တော့ပုံဆွဲရအောင်ဟိုငါ series ကကျတော့ဘယ်လိုဖြစ်လာလဲဆိုတော့အိမ်မှာငါးမွေးရငါးမွေးနဲ့ဒီကုအိမ်မှာနေတိုင်းလုပ်ပင်ပိုင်းပြန်လာပြီဆိုတော့ဒီငါးကိုကြည့်ဖြစ်တယ်ငါးကြည့်ဖြစ်တော့သူ့ကြည့်လိုက်ကျွန်တော်ပင်မလာရေးရပြတ်သွားအောင်စိတ်ဟို relax ဖြစ်တယ်ပြီသူ့ကူးနေတဲ့ဟန်လေးပဲကျွန်တော်အမြင်နဲ့ညာတော့ချထိုင်ကြည့်ရဒီငါးစီးဖြစ်တည်လာတာကလည်းဟိုဘောနော်တနည်းကြော်နည်းနည်းတော့ရှိပြီဟိုကျွန်တော်ရင်တော့ငါးတကောင်လေးတကောင်လေးရေးတယ်ခုနောက်ပိုင်းကျတော့ကျွန်တော်မှထပ်ပြီးတော့ creation တွေထပ်ဖြစ်လာတာတော့ကိုယ်ပိုင် hand တစ်ခုလိုဖြစ်လာတာဘောနော်သူ့ရဲ့ composition တွေဟိုငါးတွေကူးနေတာတဘာမှမရှိတဲ့ hand တွေဘောနော်လိုမျိုးအများကြီးတော့ကျွန်တော်ထင်လာဖြစ်တယ်ဒါတွေကတော့ဟိုဒီတိုင်းပဲကျွန်တော်ပျော်ပြီးတော့ဆွဲဖြစ်နေတာပါအဲ့ပျော်ပြီးတော့ဆွဲတဲ့ပုံတွေအများများလာတော့ဒီ solo way လေးဖြစ်လာတာပကြီးဆရာဝင်းဖေမြင့်ကတော့အာကာကျော်ရဲ့ပကြီးလက်ရာတွေက design ကောင်းမွန်မိမဲ့ငါးရီကရည်ထဲမှာကုခတ်ဟန်တွေနဲတယ်လို့သုံးသပ်ခဲ့ပြီးပကြီးလက်ရာအမြဲတိုးတက်နေဖို့ဒီဇိုင်းစန်နာကိုရှော့ချပြီးသဘာဝစန်နာကိုအသားပြီးရေးဆွဲဖို့တိုက်တွန်းခဲ့ပါတယ်သူအရင်ကကားတွေကျွန်တော်ပူကြိုက်တယ်အရင်ကကားတွေကသဘာဝတွေကငါးတယ်ရည်ထဲမှာတကယ်ကုနေတယ်တော့ဒီကုဒီပွဲကကျတော့လည်းလည်းဒီဇိုင်းပဲပြိုင်သွားတယ်ဒီဇိုင်းစန်နာနဲ့ငါတွေရည်ထဲမရောက်ဘူးနော်သူကသဘာဝကိုမျက်စိနဲ့မြင်နေအမြင်မဟုတ်ဘူးစိတ်မြင်နေပါတာစိတ်မြင်နေပေါင်းဆက်ပြီးမှခဏကြီးတော့ဒီဇိုင်းဆန်တော့တယ်လို့နော်ဒီဇိုင်းဆန်မှုကိုရှော့ပြီးတော့သဘာဝဆန်မှုနည်းနည်းဆက်တိုးလိုက်ဟိုကောင်းပါရဲ့နော်ဟိုဘာပြောဖြစ်ဖြစ်လူပညာရှင်ကခုခဏလေးကို develop ဖြစ်နေအောင်ပုံလို့တွတ်တရအောင်အများနဲ့တွေ့တော့ကြာစားနေအောင်အဲ့တော့အများနဲ့ပုံလို့တွတ်တရအောင်အများနဲ့တွတ်တော့ကြာစားနေပါအကြံပေးခြင်းပါအာကာကျော်ရဲ့ Lucky and Me ပကြီးပြပွဲကိုတော့ပကြီးပညာရှင်နဲ့ပကြီးဝါသနာရှင်တွေအများပြားလာရောက်ကြည့်ရှုခဲ့ကြပါတယ်။ကိုရိုင်းပကြီးရေးဆွဲသူတယောက်ဖြစ်သလိုအာကာကျော်ရဲ့လက်ရာတွေကိုအားပေးလေရှိသူတယောက်ဖြစ်တဲ့အိမ်မက်မီကတော့အာကာကျော်ရဲ့လက်ရာတွေကိုအခုလိုသုံးသပ်ပါတယ်။